ာတော့ဆမျက်နှာ28ကမေဘိုးတန်းဆိုတဲ့တပုတ်ဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီတပုတ်မတင်ခင်မှာကျွန်တော်အရှိမ walk sheet တစ်ခုနဲ့ရှင်းပြထားတယ်ဘာလို့ဆိုတော့နိုင်မယ်ပေါ့ဒီတပုတ်ကအလွယ်ဆုံးထဲမှာအဲ့လိုပဲပါတယ်ကျွန်တော် walk sheet တစ်ခုပြီးတိုင်းအဲ့လိုမျိုးအစ်စ်ပေါ်တဲ့အလုံးလေးတွေကိုနည်းနည်းကျင်သားရအောင်အရင်ကျင်းရတဲ့ဟာမျိုးတွေအဲ့တော့ကျွန်တော်အရှိမ walk sheet မှာတော့ဗားတွေအစ်စ်တင်ခဲ့တယ်ဆိုရင် C D E F Gအရင်တော့ medicine เนาะဒီမှာ medicine ကဒီမှာဆိုရင်ကျွန်တော်တို့အဲ့လိုပဲ C ကနေပြီးတော့ပထမဆုံးတအုပ်မှာဒီ3လုံးကြီးတိုးလာတယ်အဲ့ကနေဟိုဒီပတ်တူရဲ့အစမှာဆိုကျွန်တော်တို့ခိုးဘက် F ဒီဘက် F ဒီဒီလိုလေးထိရောက်တယ်အဲ့ကနေပြီးတော့အောက်ကို3လုံး C ထိတိုးတယ်အပေါ်ကို3လုံး D ထိတိုးလာတယ်အဲ့ဒါပြီးတော့အခုနောက်ထပ်အစ်စ်ဒီ wash မှာထပ်တိုးလာတာက C D E F G အဲ့ငါလုံး Okay ကျွန်တော်ရဲ့အဲ့ G တလုံးကတော့ G ရဲ့ A ရဲ့ဒီကောင်ရဲ့ error တက်နေလို့အတန်မထွက်ဘူးအဲ့တော့မထွက်တစ်ချက်ထွက်တစ်ချက်ပေါ့အဲ့တော့ကဲဟွာပါတော့စတီးမယ်ဆိုရင်ကျွန်တော် notes ကကြည့်လိုက်ရင် pupil ပဲကြည့်ရမယ်ဟို teacher ကိုတီးရမလို့ pupil မှာဆိုရင်ဒီပထမဆုံးဘာနဲ့စမလဲဆိုတော့ C ရစမယ် that's speed ပြီးတော့ကျွန်တော်ဒီ notes တွေကိုအကြမ်းမြင့်မှတ်တဲ့နည်းတွေကိုဟွာမှာ worksheet ထဲမှာအကုန်ရှင်းပြထားတယ်အဲ့တော့ဒီ video မကြည့်ခင်မှာကျွန်တော် Facebook group ထဲက worksheet မှာရှင်းပြထားတဲ့ဟာတွေကိုအရင်သွားကြည့်ပေးပါဟုတ်ပြီအဲ့တော့စမယ်။ဘာလဲဆိုတော့ C ရစမယ်။1 2 3 4 5 6 7 8 9 10 10 10ထားမယ်เนาะကျွန်တော်ဟာအတန်ဆုံးမထွက်ဆန်းတာအဲ့ဒါကြောင့်မဟုတ်။ Okay ရပြီ။အဲ့တော့စမယ်။အဲ့တော့ timing ကိုကြည့်မယ်ဆိုရင် 3 4 timing ဘယ်ဘက်လက်ပြီးစရာမလိုဘူး။ညာဘက်လက်တစ်ဖက်ပဲတီးရမယ်။ဟုတ်ပြီเนาะ။အဲ့တော့ 1 2 3 sorry ကျွန်တော်ဒီကောင်အတန်မထွက်ခက် octave တစ်ခုပြောင်းလိုက်မယ်။အဲ့တော့ကျွန်တော်အခုဒီတီးတဲ့ဟာမှာအတန်ကတော့တူအောင်ကျွန်တော်အော်ဒီတခုပြောင်းတာဒီကောင်ဒီနားရွှေ့လိုက်တာပေါ့ရွှေ့လိုက်တာဆိုတော့ကျွန်တော်တို့မေဒစီနေရာကတီးမယ်အခုဒီလေ့ကျင့်ခန်းကို live လုပ်တဲ့လူတွေကတော့ဒီနားကနေပဲတီးနော်ဟို notes နေရာကိုအတန်ကတော့တူအောင်ကျွန်တော်ဒီနားကိုပြောင်းထားပေးတယ်ဟိုဟာနဲ့ဆိုတော့ okay အဲ့တော့ဟိုကျွန်တော်တစ်ခေါက်ပြန်ပြောမယ်နော်ဟိုတီးတဲ့လူတွေအကောင်လုံးကဒီမှာဒီ CDEF ကြီးကနေတီးမယ်ကျွန်တော်ကတော့နမူနာပြတာဆိုတော့ဒီ medicine အနေနဲ့ပဲပြလိုက်မယ်။ဘာလို့ကျွန်တော်ဒီနားတစ်ခုကအတန်ထွက်ချင်တဲ့ချင်းထွက်လိုက်မှထွက်ချင်တဲ့ချင်းမထွက်လိုက်ဆိုတော့တအားဒုက္ခများလို့။ Okay ။အဲ့တော့ပြန်စမယ်။ timing က what 3 4 timing ။အဲ့တော့1 2 3 ပြီးရင်ဒီမှာနောက်တစ်ခုက F ဒုတိယတစ်ပါး1 2 3 ပြီးရင်အမှတတိယတစ်ပါးက C ကိုနှစ်ချက်စာဖိမယ်။ 1 2 ပြီး E3အဲ့ဒါတော့တစ်ချက်ပဲပြီးမှစတုတ္ထတစ်ပါးမှာ G O 1 2 3တုံးချက်စာဖိမယ်အဲ့တော့တစ်ခေါက်ပြန်ပြမယ်အစား1 2 3 1 2 3 1 2 3 1 2 3โอเคเนาะကျွန်တော်မှားဟိုင်းเนาะတီးတဲ့လူတွေမီဒယ်စီမှာလာမတီးပါနဲ့ဒီနားမှာတီးเนาะအဲအဲ့တော့ပြီးရင်နောက်တစ်ခုက B 1 B ပဲ B အမှတတိယ line ဆိုတော့ B B ပြီးရင်နောက်တစ်ခုက D D ကိုကြတော့လက်ညှိုးနဲ့ဒီမပြောချင်တာဒီမှာလက်မလေးကိုဒီလိုရွှေ့လိုက်ပေါ့1 2 oh sorry 1 2 B ကိုနှစ်ချက်စာဖိမယ် 1 2 3 1 2 3 1 2 3 1 2 3 okay အဲ့ဒါပါပဲအဲ့ဒါပြီးသွားလို့ရှိရင်ไอ้ตะจองยัดไว้พี่ป่ะไอ้ตะจองอ่ะยัดรู้ရှင်เอาตะจองสัดเส้นมั้ยไอ้ตัวเว้ยอย่างไรมั้ยตุ๊ดๆเว้ย1 2 3 1 2 3 1 2 3 1 2 3 1 2 oh sorry 1 2 3 1 2 3ပြီးမှာနောက်ဆုံးတစ်ပါးอ่ะท้ายเนี่ยဆက်ထားတယ် C ကို6ချက်စာဖြည့်ထားมั้ย1 2 3 1 2 3 okay အဲ့တော့ဆိုရင်အဲ့တော့ဒီနားလည်မယ်ထင်ပါတယ်အဲ့ဒါပြီးလို့ရှိရင်အခုအမှကျွန်တော်အစနေတစ်ခေါက်အဆုံးထိအချောပြန်ပြီးပြမယ်အဲ့တော့အဲ့ဒါလေးကိုရလို့ရှိရင်ဒီကောင်ကဘာမှမခက်ပါဘူးဒီအဓိကခုနပြောတဲ့ခလုတ်ကြီး C လား D လား E C C D E F G အသစ်၅လုံးကိုအရင်တနည်းဖြစ်အောင်ပြီးရတာပြီးတော့ကျွန်တော်နောက်ဆုံးတစ်ခေါက်ထပ်မှာမယ်ဒီတဲ့လူတွေဒီနားကနေပြီးပါကျွန်တော်အခုတန်အတန်နဲ့ဟိုကနေနမူနာပြအောင်ပြရအမှန်တော့ဒီမှာကျွန်တော်ပြမယ်ပြန်ပြမယ်မှန်တာဒါမေဒစီအတန်ပဲမေဒစီအတန်ကကျွန်တော်ဒီနားခလုတ်ပြက်နေလို့ဒီနားအတန်ကိုဒီနားပို့လိုက်တာအဲ့တော့အတန်အတူတူပဲဟိုတီးတဲ့တူတွေကဒီနားကဒီကျွန်တော်လိုမျိုးမေဒစီမှာလိုက်မတီးနေပေါ့ဟုတ်ပြီနော်အဲ့တော့ဒါပြောင်းသွားပြီအဲ့လိုဖြစ်အဲ့တော့ octave တစ်ခုပြောင်းလိုက်တာကဲပြန်စမယ်
เออไอ้มากิ้วไซส์สิเห็นน่ะคือจนกูแลเนี่ยมาว่ะเลยหน้าท้องเนี่ยตะชู่หลูเลยตีเลยมั้ยเป็นหน้ามาเลยสอจนปฐมตะจองเนี่ยงาบ้าเหมี่ยวมาบีโอ2ชั่วษาซวยอ่ะมั้ยหาจนเรา2ชั่วษาไม่ซวยมีไล่ไอ้เหมียวว่าตะดี้มันลึกสิเนี่ยโหดาริโอติชาตะลงนี้สิตะดี้ชิชิเนี่ยตีป่ะจนตีเนี่ยก็มาเนี่ยแต่อํานาญวนขันไล่ได้อ่ะเออโอเคดาริโอน้ําเนี่ยชื่อจนเปลี่ยนลาไม่จ้ะป่ะปีนรอบตะบုတ်มาเปลี่ยนถุยมั้ยดีสาอุ๊ตะอุ๊ลงเนี่ยปีรอดมั้ยติล่ะเออดาปีว่าด้วยชื่อจนcertificate ထုတ်ပေးပါမယ်ပြီးတော့အဲ့ certificate ထုတ်နိုင်တဲ့ပထမဆုံးအယောက်50ကို grade 1မှာ scholar full scholar ပေးပါမယ်အဲ့တော့အကောင်ဆုံးဗီဒီယိုလေးကြည့်ပြီးတခြားလိုက်လုပ်ကြပါဘူးဟုတ်ပြီနော်တကယ်ဒါတွေတခြားလိုက်လုပ်ရင်တက်ပါတယ်နားမလည်ရှိမေးပါကျွန်တော် channel လေးကိုလည်း subscribe လုပ်ထားပေးပါအဲ့တော့ပြီးတော့ဒီပတ်တူမှမဟုတ်ကျွန်တော်ပတ်ထရီတွေပါတယ်ပြီးွားရင်လည်းအဲ့လိုပဲဒီ scholar တွေအမြဲပေးပါမယ်โอเคအဲ့ဒါဆိုအားလုံးပဲ bye bye